ကျွန်တော်ဒီကနေ့မှာတော့ printer တွေအကောင်နာဖြင်းနေတဲ့ပတ်သက်ပြီးတော့ပြပြပေးတော့မှာဖြစ်ပါတယ်ကျွန်တော်ဒီကနေ့မှာတော့အပ်စုံရဲ့သုံးအချက်စင်းနဲ့စံပြပေးတာပါတယ်ဒီလိုမီနီလေးဟိုဘတ်ဒီဘတ်ပြင်နေမယ်ဆိုရင်ကောင်းတာကျွန်တော်ကွန်ပျူတာမှာဆိုရင်လဲဒီလိုပုံစံနဲ့ပုံမယ်โอเคကျွန်တော်တစ်ချက်ပြပေးမယ်ဂျီမာပေါ့နော်ဒါဆိုအပင်နာ ဒီအဂျက်ပရိုဂရမ်ဖွင့်မယ်ပြီးရင်တော့မော်ရယ်ရွေးပြရမယ်ပုံမှန်မော်ရယ်နေ360ပြည့်တဲ့360ရွေးမယ်ကျွန်တော်အောက်မှာလဲ360ရွေးပြရမယ်โอเคပြီးရင်တော့ဒီမှာပါတီကူလာတဲ့ဝင်ပြီးတော့with inbox ကောင်းတာကိုနေမယ်โอเคမန်ဂျစ်ပေးပြီးတော့ချက်နေမယ်ပြီးရင်ရေးတော့ပေါ်လာရင်ကျွန်တော်မန်ဂျစ်ထပ်ပေးပြီးတော့အင်နီရှယ်လိုက်ကိုနေလိုက်မယ် ဒါဆိုရင်တော့တောင်းအောင်တဲ့ပရင်တာလို့ပေးထားတယ်ကွန်ပျူတာပရင်တာကိုပေးဖွင့်လေးလုပ်ပေးရမယ်โอเคကျွန်တော်ပြန်ဖွင့်လိုက်တာနဲ့အဆင်ပြေပြီပေါ့နော်โอเคဒါတော့ကျွန်တော်တို့ပရင်တာတွေကောင်တာဖြည့်တဲ့ခါမှာအသုံးပြုရမယ်ဆိုဝဲလေးပါအဲကျွန်တော်ကောင်တာမီနီပြပြီးတော့ကျွန်တော်တို့အတွင်းဘက်မှာဆိုရင်လည်းဟာကမလောက်တော့ဘူးအဲ့လိုအချိန်မှာဆိုရင်ကျွန်တော်ကောင်တာဖြည့်ပေးရမယ်ပေါ့နော် โซเลียวเลยကျွန်တော်အောက်ကဒီကရက်ရှင်မှာရေးပေးထားလိုက်မယ်ကျိုးစုံနေရာရဲ့ဆိုရင်တော့ကျွန်တော်ရဲ့ channel တွေကို like and subscribe နဲ့အားပေးခဲ့ပါခင်ဗျာနောက်တစ်တင်ဆက်မယ်ကွန်ပျူတာရေးပရင်တာရေးကိုပီရအကြောင်းနဲ့ပတ်သက်ပြီးတော့သိချင်တဲ့ဆိုရင်တော့အောက်ကဘယ်ခေါင်းလောင်းလေးကိုနှိပ်ပေးခဲ့ပါခင်ဗျာဒါဆိုရင်ကျွန်တော်ပရင်တာနဲ့စမ်းကြည့်မယ်โอเคဒါဆိုရင်ပြင်ရပြီပေါ့နော်โอเคအားလုံးပဲစင